မင်္ဂလာပါမစတာဆောင် channel ကမိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုပါရစေဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုပြောပြပေးသွားမယ့်နေလမ်းလေးကတော့ကျွန်တော်တို့ရဲ့ဖုန်းထဲမှာမဖြစ်မနေပိတ်ထားတဲ့ setting တစ်ခုအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်မိတ်ဆွေများအနေနဲ့စိတ်ဝင်စားနေဆိုရင်ဗီဒီယိုကိုဆုံးအောင်ကြည့်ရှုတော့ဖို့ဖိတ်ခေါ်ပါရစေခေတ္တဆိုရင်ဗီဒီယိုကိုစကြည့်လိုက်ရအောင်နော်ကျွန်တော်တို့ဖုန်း setting တွေကိုဝင်သွားလိုက်ပါမယ်ကျွန်တော်ဖုန်း setting တွေရောက်ပြီဆိုလို့ရှိရင်တော့ set နေရာမှာကိုတစ်ချက်နှိပ်ပေးလိုက်ပါ Okay ဒီအပေါ်နားလေးက set bar မှာကို install unknown app ဆိုပြီးတော့ရိုက်ရှာလိုက်ပါ Okay ကျွန်တော်တို့ဒီမှာ install unknown app ဆိုပြီးတော့ရိုက်ရှာလိုက်ရင်ကိုဒီနားလေးမှာ biometric and security ဆိုပြီးတော့ပြပေးနေမှာဖြစ်ပါတယ်။အောက်နားလေးမှာဆိုလို့ရှိရင် install unknown app ဆိုပြီးတော့ပြန်လာပြမှာဖြစ်ပါတယ်။တချို့ဖုန်းတွေမှာဆိုလို့ရှိရင်တော့ဒီလိုမပြပေးနဲ့အောက်နားလေးက app နေရာမှာပဲ install unknown app ဆိုပြီးတော့မှဒီလိုလာပြပေးမှာဖြစ်ပါတယ်ပေါ့နော်။အဲ့တော့ဘယ်လိုပဲပြမိတ်ဆွေတို့အနေနဲ့ install unknown app ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ဝင်သွားလိုက်ပါ။ install unknown app ဆိုတဲ့နေရာမှာကိုရွေးပြီးတော့နှိပ်လိုက်ပါinstall unknown app ဆိုတဲ့နေရာကိုနှိပ်ပြီးတော့ဝင်လိုက်ပြီဆိုလို့ရှိရင်အခုမိတ်ဆွေတို့မြင်နေရတဲ့အတိုင်းပဲမိတ်ဆွေတို့ရဲ့ဖုန်းထဲမှာ install လုပ်ပြီးတော့အသုံးပြုထားတဲ့ application တွေကိုအခုလိုမြင်ရမှာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဒီနေရာမှာ install unknown app ဆိုတာကပါနေပေါ့နော် install unknown app ဆိုတာကပါလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ Google Play Store app store မဟုတ်တဲ့တခြားပြင်ပinternet browser Google Chrome စတဲ့နေရာထဲကနေပြီးတော့မှ application တွေ APK တွေကို download ဆွဲလို့ရအောင်ခွင့်ပြုချက်ပေးထားတဲ့ setting တစ်ခုပဲဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အနေနဲ့အဲ့ဒီ Google Play Store App Store မဟုတ်တဲ့တခြားပြင်ပ internet browser Google Chrome စတဲ့နေရာတွေထဲကနေပြီးတော့မှ download ဆွဲယူလာတဲ့ application တွေဟာ Google Play Store ပေါ်မှာစစ်ဆေးချက်ယူထားပြီးတော့မှdownload ဆွဲတဲ့ application တွေမဟုတ်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ data အချက်လက်တွေကျွန်တော်တို့ရဲ့ဖုန်းထဲက contact တွေ message တွေဘဏ်အချက်လက်တွေခိုးယူနိုင်တဲ့ဖုန်းတွေကိုဖျက်ဆီးနှောင့်နှေးစေနိုင်တဲ့ application တွေ APK တွေပါလာနိုင်တာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကဒီ install unknown app setting လေးကိုကျွန်တော်တို့ပိတ်ထားတင်ပါတယ်အဲ့တော့ကျွန်တော်တို့ပိတ်မယ်ဆိုလို့ရှိရင် Google Play Store နဲ့ App Store မဟုတ်တဲ့ internet browser Google Chrome စတဲ့ဒီနေရာတွေမှာကျွန်တော်တို့ပိတ်ထားတင်ပါတယ် Google Chrome ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ Google Chrome နေရာမှာကိုကျွန်တော်တို့ on ဖြစ်တာနေပြီးတော့အခုလို off လုပ်ထားပေးလိုက်ပါအခုလို off လုပ်ထားပေးလိုက်ပါတချို့တော့ဖုန်းတွေမှာဆိုလို့ရှိရင်တော့ internet browser ပေါ့နော်အဲ့ဒါတွေလေးရှိပါတယ်အဲ့ဒီ internet browser တွေအကုန်လုံးကိုကျွန်တော်တို့အခုလိုပဲ on ကနေပြီးတော့ off လုပ်ပြီးတော့ပိတ်ထားပေးလိုက်ရမှာဖြစ်ပါတယ်အခုလိုပိတ်ထားပေးလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဖုန်းထဲက internet ကိုဖွင့်လိုက်တာနဲ့ဒါမှမဟုတ်ကျွန်တော်တို့ဖွင့်ပြီးတော့ Google Chrome internet browser စတဲ့နေရာတွေမှာဝင်ရောက်အသုံးပြုတဲ့အချိန်မှာဒီ internet ထဲကနေပြီးတော့မှမမွဲပါတဲ့ application တွေကျွန်တော်တို့ရဲ့ဖုန်းကိုအန်တီပြုစေနိုင်တဲ့ application တွေ auto install ဖြစ်လာတာကိုကျွန်တော်တို့ကာကွယ်ပြီးသားဖြစ်သွားမှာဖြစ်ပါတယ်ပေါ့နော်ကျွန်တော်တို့ဒီ setting ကိုဖွင့်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ internet ဖွင့်ထားတဲ့အချိန်တွေမှာကျွန်တော်တို့မတိဘဲနဲ့နောက်ကွယ်ရနေပြီးတော့မှ internet browser ထဲကနေပြီးတော့မမွဲပါတဲ့ software တွေကျွန်တော်တို့ဖုန်းတွေကိုချိခိုက်စေနိုင်တဲ့ software တွေအလိုအလျောက် auto download ဆွဲယူလာမှာဖြစ်ပါတယ်ပေါ့နော်ဒါမျိုးတွေဖြစ်တတ်ပါတယ်ဒါကြောင့်မလို့ဒီနေရာမှာကျွန်တော်တို့ပိတ်ထားဖို့လိုပါတယ်ဒီ internet browser နဲ့ Google Chrome browser တွေထဲကနေမဖြစ်မနေ application တစ်ခုခုကို download ဆွဲယူမယ်ဆိုတဲ့အချိန်ကျမှဒီ setting လေးကိုတစ်ချက်လာပြီးတော့ဖွင့်ပေးလိုက်ပါတော့။ကြာတဲ့ချိန်တွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒါတွေကိုပိတ်ထားဖို့လိုပါတယ်။ကျွန်တော်တို့ download ဆွဲယူလာတဲ့ application တွေကိုလည်းကျွန်တော်တို့ရဲ့ဖုန်းထဲကို unlock ဖြစ်စေနိုင်တဲ့ software တွေဟုတ်လားမဟုတ်လားဆိုတာလေးကိုကျွန်တော်တို့ရဲ့ဖုန်းထဲမှာရှိတဲ့ virus scan နဲ့ application တွေမမွဲ scan တဲ့ application တွေနဲ့အရင်ဆုံး scan ဖတ်စစ်ဆေးပြီးမှကျွန်တော်တို့အသုံးပြုတင်နေလို့ကျွန်တော်ကတိုက်တွန်းချင်ပါတယ်။ Okay ဒါဆိုလို့ရှိရင်တော့အခုကျွန်တော်ပြောပြပေးသွားခဲ့တဲ့ကျွန်တော်တို့ရဲ့ဖုန်းထဲမှာမဖြစ်မနေပိတ်ထားတင်တဲ့ setting လေးတစ်ခုအကြောင်းကိုမိတ်ဆွေတို့အနေနဲ့အနည်းငယ်တော့တဘောပေါက်သွားမယ်လို့မျှော်လင့်ပါတယ်ဆိုတော့ဒီဗီဒီယိုထဲမှာဒီလောက်နေပဲရပ်တန့်လိုက်ပါတော့မယ်ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိတဲ့ဆိုရင်ဗီဒီယိုလေးကို like and share comment များရေးပေးတော့နိုင်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအရောက်စီတိုင်းအားလုံးကိုလည်းကျေးဇူးအထူးပဲတင်ပါတယ်အားလုံးပဲအဆင်ပြေပါစေနောက်ထပ်ဗီဒီယိုဒီမှာပြန်ပြီးတော့ဆုံကြရအောင်အားလုံးပဲမင်္ဂလာပါ